အားလုံးပဲမင်္ဂလာပါ Corpus Me channel နဲ့ကြိုဆိုပါရစေဒီ series တော့ Python for beginner ဆိုတော့ series ဖြစ်ပါတယ်ဒီနေ့ဒီဗီဒီယိုမှာကျွန်တော်တို့က if else elif ကိုကြည့်မယ်ပေါ့နော်လေ့လာမယ်ပေါ့နော်အဲဆိုကျွန်တော်ပထမဆုံးတော့အချိန်မဖြုံးမနဲ့ကျွန်တော် Python ကိုဖွင့်လိုက်မယ်နော်ခဏလေးတော့စောင့်ပေးပါဖွင့်သွားပြီဆိုကျွန်တော်ဒီ new file လောက်မယ်နော်အဲဆိုကျွန်တော် project ထဲမှာတွားမယ်ပြီးတော့ right click လုပ်မယ် new python file နဲ့မယ်ပြီးတော့ကျွန်တော် ex9 ကိုလုပ်ထားမယ်ပြီးတော့ enter လုပ်မယ်ပြီးတော့ဒီဟာလေးကိုကျွန်တော်ဖြတ်မယ်ပြီးတော့ zoom ဆွဲမယ်အဲဆိုကျွန်တော် if else ဆိုတာဘာလဲပေါ့နော် if else ဆိုတော့ကျွန်တော်ပြမယ်ဥပမာကျွန်တော် variable တစ်ခုရေးမယ်ကျွန်တော်အဲ့မှာနံပါတ်ထားအောင်နော်ပြီးတော့နောက်တစ်ခု variable တစ်ခုလုပ်မယ်ပြီးတော့နည်းလို့ထားမယ်ပြီးတော့ကျွန်တော်နောက်ထပ်တစ်ခါပြန်ထည့်မယ်နံပါတ်ပြီးတော့ကျွန်တော် variable 3လို့လုပ်မယ်ပြန်ဒီတစ်ခါကျရင်ကျွန်တော် Python မှာတစ်ခု input ဆိုတဲ့ function ရှင်းအောင်နော်ဒီ function ကဘာလုပ်လဲဆိုတော့ကျွန်တော်ခဏမှပြောပြမယ်ကျွန်တော်အရင်ဆုံးရေးလိုက်မယ်ပြီးတော့ကျွန်တော်ဒီအောင် in လို့ပြောင်းလိုက်မယ် in function နဲ့ဒီ input ကို in လို့ပြောင်းလိုက်မယ်ပြီးတော့ပြောင်းတဲ့အချိန်မှာကျွန်တော် print လုပ်မယ်ကျွန်တော်ဒီ var 3 ကို print လုပ်မှာနော်အဲဆိုကျွန်တော် run မယ်ပြီးတော့ဒီမှာကျွန်တော်တစ်ခုခုရေးမယ်နော်ဒီမှာဒီ input ဆိုတဲ့ function ကဘာလုပ်လဲဆိုတော့ user နဲ့ input ယူရပါတော့ကျွန်တော်ဥပမာဒီမှာကျွန်တော်ခဏသူက input လုပ်ပြီး user နဲ့ input တောင်းအောင်ကျွန်တော်ဒီမှာ945လို့ရေးတဲ့အချိန်မှာအဲ input ကဒီထဲဝင်သွားပြီဒီ var 3ထဲပြီးတော့အဲ var 3ကို print လုပ်တဲ့အချိန်မှာဒီမှာ945ပေါ်လာအောင်နော်ဒီမှာဒီလိုenter var age ဆိုပြီး enter your age ဆိုပြီးကျွန်တော်ဒီမှာရေးမယ်ရေးပြီးကျွန်တော် run တဲ့အချိန်မှာဒီမှာနော် enter your age ဆိုပြီးပေါ်လာပြီပြီးတော့ကျွန်တော်ဒီမှာတစ်ခုဥပမာ20လို့ထားပဲပြီးတော့ run တဲ့အချိန်မှာဒီမှာ age ပေါ်လာပြီနော်အဲ input လောက်ထားတဲ့ဥစ္စာပေါ်လာအဲဆိုကျွန်တော်ဒီ input ဆိုတာတော့နားလည်လာပြီထင်တယ်အဲဆိုကျွန်တော် if else ကိုကြည့်မယ်နော်အဲဆိုကျွန်တော်ဒီအောင် comment လုပ်လိုက်မယ်ပြီးတော့ကျွန်တော်ဒီမှာ if else တစ်ခုလုပ်မယ် if အဲဆိုတော့ if ကိုကြည့်မယ်နော် if var 1 var 3နဲ့ကြည့်တဲ့သေးရင် var 3 var 1ထက်ကြည့်ရင်ကျွန်တော်ပြတော့ဒီအောင်ထည့်မယ် semicolon ဒီ semicolon ကဘာလုပ်လဲဆိုတော့ဒီ if တဲ့ဝင်သွားတာပါနော်ဒီမှာ enter လုပ်တဲ့ချိန်ဒီမှာကိုယ်တိုင် if တဲ့ဝင်သွားတာပြီးတော့ကျွန်တော်ဒီမှာရေးမယ် print ရေးမယ်ပြီးတော့ကျွန်တော် you are all ဆိုပြီးထည့်မယ်နော်အဲဆို else ဆိုပြီးပြီးတော့နောက်တစ်ခုကျတော့ else ဆိုတာရှိအောင်နော်ကျွန်တော် else ဆိုပြီးထည့်မယ် el ဆိုတာဘာလုပ်လဲဆိုတော့ဒီဟာဟုတ်ရင်ဒီ var 3 က var 1ထက်ကြီးရင်ဒီဟာ print လုပ်ရနော်မဟုတ်ရင်ဒီ else မဟုတ်ဘူးနော်အဲဆိုမဟုတ်ရင်ဘာ print လုပ်လဲ print လုပ်ဆိုတော့မဟုတ်ရင်ကျွန်တော်က hello ဆိုပြီး print လုပ်မယ်နော်ဥပမာပြီးတော့ကျွန်တော် run တဲ့အချိန်မှာကျွန်တော် h ထည့်မယ်ကျွန်တော်ဥပမာ3ထည့်မယ်အော်မာတော့ဒီမှာနည်းနည်းတီးအတီးထည့်လိုက်အောင်နော်ဒီလိုမှအကြီးပါနော်ကျွန်တော်မာတော့နည်းနည်း sorry ပါဒီမှာ var 3 က var 1ထက်ကြည့်ရင်ဒီမှာဒီက you are all ဆိုပြီး print လုပ်အောင်နော်မဟုတ်ရင် hello ဆိုပြီး print လုပ်မှာပြီးတော့ကျွန်တော်ပြန် run တဲ့အချိန်မှာကျွန်တော်ဒီတစ်ခါကျရင်လေးလို့ရေးမယ် hello ဆိုပြီးလာရနော်
အဲ့ဆိုကျွန်တော်ပြန်ကျွန်တော်50ခဏဘယ်လောက်လဲဆိုတော့56ထက်ကြီးရင်ကျွန်တော်50ခွန်လို့ရေးမယ်ရေးတဲ့အချိန်မှာဒီမှာ you are old ဆိုပြီးလာအောင်เนาะအဲ့ဆိုဒီ fl ဘာဖြစ်လဲဆိုတော့ကျွန်တော်ပြမယ်ကျွန်တော်ရှင်းပြမယ်เนาะဒီ var 56ပေါ့เนาะ if တကယ်လို့ဒီ var 3က56ထက်ကြီးနေရင်ဘာ print လုပ်မယ် you are old ဆိုပြီး print လုပ်မယ်ပေါ့เนาะမဟုတ်ရင်တကယ်လို့အဲ့ဒါဒီဥစ္စာမဟုတ်ရင် var 3က var 1ထက်မကြီးရင်ဒီအောင်လောက်ပါเนาะ hello ဆိုပြီး print လုပ်ပါအဲ့ဆိုကျွန်တော်ဒီမှာ59လို့ထည့်တဲ့အချိန်မှာဒီမှာ you are old ဆိုပြီးလာတယ်ကျွန်တော်ပြန် run ပြီးဒီမှာ4ဆိုပြီးထည့်တဲ့အချိန်မှာ hello ဝယ်လာเนาะအဲ့ဆို if else ဆိုတာနားလည်လာပြီပြီးတော့နောက်တစ်ခုရှိရအောင်เนาะ if else ရှိတယ်ပြီးတော့နောက်တစ်ခုရှိရ elif ဆိုတာရှိရ elif ဘာလုပ်လဲဆိုတော့ကျွန်တော်ဥပမာတယောက်ပြန် comment လုပ်ပြီးကျွန်တော်ပြန်ရမ်းမယ်ပြီးတော့ဒီတစ်ခါကျတော့ကျွန်တော်ဒီဟာနဲ့ဒီထက်လည်းမကြည့်ဘူးဒီထက်လည်းမသေးဘူးဒီဟာကိုကျွန်တော် print လုပ်မယ်ပေါ့နော်ဒီဟာကို h ထည့်လိုက်တဲ့အချိန်မှာဒီမှာမားသွားပါပြီဒီကောင်က58ထက်မသေးဘူးသေးလည်းမသေးဘူးကြီးလည်းမကြီးဘူးပေါ့နော်အဲ့ဆိုဘာလို့ तू ကအသေးဆိုပြီးဒီမှာ hello ဆိုပြီး print လုပ်တာလဲဆိုတော့အဲ့ဒါကိုကျွန်တော်အဲ့လိုမဖြစ်အောင်လို့ကျွန်တော်တို့ဘာသုံးလဲဆိုတော့ lf ကိုသုံးအောင်เนาะအဲ့ဆိုကျွန်တော်ဒီမှာရေးမယ်ဘာ1 is ဒီမြင်များခြင်းနှစ်ခုကတူတာကိုပြောတာเนาะဘာ1ကဘာ3နဲ့တူနေရင်ဘာ print လုပ်လဲဆိုတော့ HL လို့ hello ဆိုပြီး print လုပ်ပါเนาะဒီက you are not old ဆိုပြီး print လုပ်เนาะအဲ့ဒါကျွန်တော်ဒီမှာအဲ့ဆိုကျွန်တော်ပြန် run မယ်ကျွန်တော်နည်းနည်းအောက်နည်းနည်းချက်လိုက်မယ် zoom out ပြီးတော့ကျွန်တော်ဒီမှာမြင်အောင်လို့နည်းလေးဟိုလောက်လိုက်မယ်ပြီးတော့ကျွန်တော်ပြန် run မယ်ပေါ့နော်ဒီတစ်ခါကျွန်တော်56လို့ရေးမယ်56လို့ရေးတဲ့အချိန်ဒီမှာ hello လာရောနော် hello လာပြီအဲ့လိုပဲကျွန်တော်ဒီမှာကျွန်တော်ဥပမာ44လို့ရေးမယ်အဲ့မှာဒီမှာလာရောနော် you are not old ဆိုပြီးလာပြီအဲ့လိုပဲကျွန်တော်ဒီမှာ56ကြောင်းရေးမယ်sorry ပါ50ခွန်ရေးမယ် program နဲ့ကျွန်တော်ဒီမှာ you are also လာရောနော်အဲ့ဆို if else ဆိုတာတော့နားလည်လောက်ပြီထင်တယ်အဲ့ဆိုကျွန်တော်နောက်တစ်ခုကျတော့ကျွန်တော်ဥပမာပြန်လုပ်ပြအောင်နော်ပြန်ရှင်းပြမယ်ကျွန်တော်ပြန်အသစ်ဒီအောင်ပြန် comment လုပ်မယ်ပြီးတော့ဒီအောင်လည်းကျွန်တော် comment လုပ်မယ်ဒီအောင် comment လုပ်လိုက်မယ်ပြီးတော့ကျွန်တော်နောက်တစ်ခုလုပ်မယ်နော်ဒီဒါကြိုင်ကျွန်တော်ကတစ်ခုလုပ်မယ်နော်ကျွန်တော်ဥပမာ var if ကိုရေးမယ် if var 3ထက်ကြီးနေရင်var ကျွန်တော်18လုပ်လိုက်မယ်18ထက်ကြီးနေကျွန်တော်ဘာ print လုပ်မယ်ဆိုတော့ you can drink ဆိုပြီးရေးမယ်တောက်လို့ရပါတယ်ဆိုပြီးတော့ကျွန်တော်နောက်တစ်ခုကျတော့ lf ဆိုတော့စထည့်မယ် elif ဆိုတာထည့်မယ်ပြီးတော့ကျွန်တော်ဒီမှာရေးမယ် var 3နဲ့တူနေရင်ဘာ print လုပ်မလဲဆိုတော့ print လုပ်မယ်
ဘာ print လုပ်ရမယ်ဆိုတော့ I think about you ဆိုပြီးရေးမယ်ပြီးတော့နောက်တစ်ခုကျတော့ဒီဟာနှစ်ခုလုံးမတူရင်ဘာလုပ်လဲဆိုတော့ကျွန်တော်ဘာရေးမယ်ဆိုတော့ you can drink ဆိုပြီးရေးမယ်ဒီမှာဒီလိုပါနော်အဲ့ဆိုကျွန်တော် run တဲ့အချိန်မှာ run မယ်ပေါ့နော်ပြီးတော့ဒီမှာကျွန်တော်ဥပမာ9ဆိုပြီးထည့်မယ်အသက်9ဆိုပြီးပြီးတော့ဒီမှာရေးလိုက်ပြီး you can drink ဆိုပြီးတောက်လို့မရတော့ဆိုရေးတယ်တောက်လို့မရဘူးလို့ရေးတယ်ဒီမှာပြီးတော့နောက်တစ်ခုကျတော့ကျွန်တော်18လို့ထည့်မယ်တူနဲ့တူထည့်တဲ့အချိန်မှာဒီမှာ I think about you ဆိုပြီးရေးမယ်ပြီးတော့နောက်တစ်ခုကျတော့ကျွန်တော်65ထည့်မယ် you can drink ဆိုပြီးလာရနော်အဲ့ဆိုဒီမှာ if else ဆိုတာနားလည်လာပြီထင်တယ်ဒီ if ဘာလို့လဲဆိုတော့ဒီဘာ1ဘာ3ထက်ကြီးနေရင်ဘာ1 18ထက်ကြီးနေရင် you can drink ဆိုပြီး print လို့မဟုတ်ရင်ဒီ18နဲ့18ဒီဘာ1ဘာ3နဲ့2နဲ့ I think about you ဆိုပြီးဒီ print လို့ပြီးတော့မဟုတ်ဒီနှစ်ခုမှမတူရင်ね you can drink ဆိုပြီး print လို့ဆိုပြီးသူကဒီ if else ပြောနော်အဲ့ဆို if else ဆိုတာနားလည်လာပြီတဲ့ねအဲ့ဆိုဒီနေ့အတွက်ဒီလောက်ပါပဲနောက်ဗီဒီယိုကျရင်ကျွန်တော်တို့ပို့လေ့လာမယ်နော်ကျေးဇူးတင်ပါတယ်